ောင်းပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောင်စီရာပုံဝတ်ထုယတမစုကပြတီးသွားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူစင်ချင်းပွားများနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ Your Maroon Music အပင်တန်ပြီးအသီးသီးတိုင်း music မှန်နေလို့ချီးမဟုတ်ဘူးလေနော်မျိုးမမှန်ပဲမဲ့ပင်တန်ပြီးအသီးသီးတက်တဲ့တော်စပါးဆိုတာမျိုးလည်းရှိပြန်နေကြည့်လိုက်ရင်တော့စပါးပင်နဲ့ပုံစံတည်းပဲမတူတာကတော်စပါးဆိုတာပင်တန်ပြီးအသီးဘလောက်သီးသီးအစမ်းချောင်းပြီးမျိုးမအောင်တက်တဲ့အပင်ဖြတ်မျိုးကျင်းရင်တာချင်းအတူတူခွန်ပဲရှိပြီးအစမ်းမပါလို့ရိတ်သိမ်းချင်းမှခြံထားခံရပြီးချိန်တန်ဖြက်စီးမိရှုခံဖို့စောင့်နေုံကလွဲပြီးတခြားပါအတုံးမှမဝင်တဲ့အပင်မျိုးစပားပင်ဆိုတာမျိုးကတော့အမြင်မှသာအပင်မတန်ရင်နေမယ်အတီးတီးပြီးဆိုအထဲမှာအစီအနှစ်ပြည့်တဲ့ဘာရီနဲ့အပြည့်အပင်တန်တာလောက်ကိုပဲကြည့်ပြီးမျိုးအောင်နဲ့လို့တော့ထင်မှားလို့မဖြစ်ဘူးအတီးအောင်မအောင်ဆိုတာရိတ်သိမ်းချွေလှိတဲ့အချိန်ထိတော့စောင့်ကြည့်နေအောင်ဖို့လိုလိမ့်မယ် Moses Edge Maroon Audio Book ကိုနာတော့တာအစဉ်ပြုလို့ကျေးဇူးတင်ပါတယ်။တာယာရဲ့နေ့လေးတစ်နေ့ဖြစ်ပါစေ။ Your Maroon